တရားချစ်ခင်သူတော်စင်အပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစ်စီတစ်စောင်းအပိုင်း7တရားတော်ကိုနာကြားရတော့မှာဖြစ်ပါတယ်ရှင်ဘဝဖြောင့်ကြောင်းတစ်စီတစ်စောင်းနဲ့ပတ်သက်ပြီးတော့ပြောလာခဲ့တာအသက်အရွယ်ပိုင်းခြားနဲ့အဓိကထားပြီးတော့ပြောတာလည်းမဟုတ်ဘဲနဲ့ပညာရေးလမ်းကြောင်းအနေနဲ့တန်း3တန်း4တန်း5တန်း6တန်းစသည်အဖြစ်အဲ့လိုပြောလာတော့အခု6တန်းအရွယ်ရောက်လာပြောလာတော့အခု6တန်းအရွယ်ရောက်လာအမှန်ကတော့ဒီလိုတစ်နှစ်မှတွေ့ခဲ့ကြုံနေတာတွေဟာမှတ်မိတာတွေအများကြီးပေါ့ဟိုတန်း2တန်း3တန်းအရွယ်တုန်းကအိမ်မှာကြုံခဲ့ရတာတွေလည်းရှိတာဒါမဲ့ခုတော့ပညာရေးနဲ့ရှင်ပြောတော့6တန်းအရွယ်ရောက်လာတော့ဘာမှမရရရှိလေဆိုခဏပြောရပါတယ်ဘုံမတို့လူငယ်လူရွယ်ရင်ကျေးလိမ်မာသင်တန်းတွေဖွင့်တယ်ကလေးတွေလိမ်မာသွားကြတယ်3-4 ရက်လေးနဲ့အမလီဘုံကျောင်းသားသွားဘုံရှင်စေကိန်းနာကျောင်းသားသွားဓမ္မဒုတရှင်စေကိန်းနာဆရာတော်ကျောင်းသားသွားလိမ်မာသွားကြတယ်ဘလူတွေသင်ပေးတယ်ဘလူတွေများလှုပ်ပေးလိုက်လို့တော့လို့အဲ့လိုပြောကြတယ်ဟိုလူဒီလူကြီးသင်ပေးတာမဟုတ်ပါသူတို့တွေနဲ့တွေ့တိုင်းဒီ6တန်း9တန်းအရွယ်တွေတွေ့5တန်း6တန်းအရွယ်တွေတွေ့9တန်း10တန်းအရွယ်တွေတွေ့အဲ့ဒီ6တန်းလုံးကအကြောင်းတွေသွားသတိရ6တန်းဆိုတော့သခိုင်းမျိုးကရနိုင်အလကတစ်ခေါ်တာအလေတန်းကြောင့်ရောက်ရနိုင်အလကတစ်ခေါ်တာပေါ့အခြေခံပညာအလေတန်းကြောင့်မှတ်တယ်ခုပြောတိုင်းလည်းပြန်မြင်နေတယ်ဘာသွားတွေ့တော့ဆိုယောက်ျားလေးပဲ9တန်းပြီးလို့6တန်း9တန်းလုံးကတော့တောကတက်လာတဲ့လူလိုပဲဟိုကြည့်ဒီကြည့်ဟိုလှုပ်ဒီလှုပ်အဲ့ဒါပဲသူများလှုပ်တာပဲလိုက်လှုပ်နေရတယ်သူများကြည့်တာပဲလိုက်ကြည့်နေရတယ်သူတို့တွေကတော့ဒီเจ้าမှာပဲတန်း2တန်း3တန်း4တန်းကနေဆက်တက်သွားတာကို9တန်း6တန်းဆိုတော့သူတို့เจ้าနဲ့သူတို့နဲ့ကအဆင်းကိုပြေးလို့ဖုံတို့ကြတော့4တန်းကထုံးမို့เจ้าကနေအောင်လာ9တန်းကျမှရောက်တော့လူသစ်မြို့ရောက်တဲ့တော်သားအဲ့ဒါလိုက်ကြည့်နေရတာနဲ့တစ်နှစ်ကုန်တော့ဘယ်ရမလို့မြို့သားလေတယ်ဆိုတော့တော်သားအိတ်နေတယ်လို့ရှိ6တန်းရောက်တော့ပြီးပြီလေဒါကိုเจ้าယောက်ျားလေးတွေပဲဘောလုံးကန်လိုက်တာပေါ့စိန်ပြေးတန်းပြေးလိုက်တာပေါ့အမျိုးဆုံးကစားတာကစားချိန်ဆိုတာတတ်ပြီးတော့ကလေးဆိုတာကစားရတာကလေးဆိုတာကစားချိန်ရှိတာဘယ်ရိတ်တာတရားစခန်းကစားချိန်မရှိဘူးကလေးဆိုတာသူ့ကစားချိန်နဲ့သူပေးရတာခုတိရှိသေးတယ်တခါလေအိတ်ချောင်းပေးရဖြတ်သွားရင်လန့်ကြည့်မိတမာပဲဘုံမတို့ဒီမော်ဘီဓမ္မဒုတဇေရဝတော်ရစေကိနာရမအကြောင်းပါမှတ်မိပါလေကလေးတွေတရားစခန်းသာစဖွင့်တာအဲ့ဒီသုံးတက်ကြောင်းဓမ္မယုသုံးတက်ကြောင်းကြီးကညမ်းနေနဲ့ဆောက်တုံးရှိတယ်ညမ်းနေနဲ့ဆောက်တုံးရှိတယ်အိုးကလေးတဘာဝတက်လိုက်ကြတာဝလုံးလေးညမ်းနေတက်အကုန်လုံးအော်ရာဆရာတွေဆရာမတွေအကြောင်းတကာဒကမတွေပြုတ်ကြတော့မယ်ကလေးတွေဟဲ့မတက်နဲ့ဘာညာအော်ဘုံမတို့ကအဲ့လိုအော်လေးမရှိမအော်ကြပါနဲ့တို့သားသမီးတွေအဲ့လိုမအော်ကြပါနဲ့တို့ကလေးတွေအဲ့လိုမအော်ကြပါနဲ့အရှင်ဘုရားမအော်ရင်ပြုတ်ကြတော့မှာပေါ့မအော်ရင်ပြုတ်ကြတော့မှာပေါ့ဆိုတာကိုငယ်တုန်းကအကြောင်းပြန်စဉ်းစားမိတာအဲ့ဒါလည်းမို့သူတို့ပြောပြတယ်သူတို့ရှိမှလည်းလုပ်ပြဟေးသားတွေလာကြသမီးတွေလာကြအကုန်ခေါ်လိုက်တယ်ရောက်လာပြီးတော့ပြောပြဟေးဟောဒီဝါညံဝါပေါ်တက်ရတာပျော်လားဆိုသားတွေကပျော်ပါလေသမီးတွေကလည်းပျော်တယ်သမီးတွေကလည်းတက်တာပဲဟောမီတို့လေးတွေနဲ့တက်တာပဲဒီ6တန်း9တန်းအရွယ်လေးတွေပဲအဲ့တုန်းက3 4 5 6အုပ်စုပျော်တာပေါ့တက်ကြဆိုတော့လူတွေကသိမ့်မကျေနပ်ဘူးကျောင်းတကာကမတွေရောဆရာဆရာမတွေရောကလေးဆိုတာအမြင့်ရှိအမြင့်တက်ချင်တာအဲ့ဒီအမြင့်တက်ချင်တဲ့စိတ်တက်ကိုသဘောကိုကြတယ်အမြင့်မတက်ချင်မနဲ့အောက်မှနေကြောက်နေတာပေါ့ကြောက်တဲ့သူကအမြင့်မတက်မှာမကြောက်တဲ့သူကတော့အမြင့်တက်မှာလောကမှာလည်းအဲ့လိုအမြင့်အနှိမ့်ဆိုတာရှိတာပဲမကြောက်မှအမြင့်ရောက်မှာပေါ့ကြောက်နေဘာမှကိုမရောက်အဲ့ဒီကြတော့လေသူတို့ကအဲ့ဒါလိုပြောပြန်ရောဒုက္ခရောက်ကုန်ခေါ်လိုက်တယ်လားသားတွေလားသမီးတွေလားအဓိကသားတွေ
ခဲသားယောက်ျားလေးတွေဘုံဘုံမေးမယ်ဟောဒီမှာ1ဆင့်2ဆင့်3ဆင့်4ဆင့်ရှိတယ်5ဆင့်ရှိတယ်ဟိုးအမြင့်ဆုံး5ဆင့်ကပြုတ်ကြတာရဲ့1ဆင့်ကပြုတ်ကြဒါပါ2ဆင့်ပေါ့5ဆင့်ကပြုတ်ကြတာရဲ့ည2ဆင့်ကပြုတ်ကြတာရဲ့ဘယ်ဟာပိုးနာမလဲအာဘုံဘုံ5ဆင့်ကပြုတ်ကြတာနာတာပေါ့ဗျာအေးဘုံဘုံတော့မတက်နဲ့မပြောဘူးဟိုအမြင်ကြီးကပြုတ်ကြရင်ဘုံဘုံတက်ခိုင်းလို့ဒါတို့သမီးတို့တအားပြုတ်ကြပြီးနာသွားမှာဆိုတာတအားနာသွားမှာဆိုတာအဲ့တော့မတက်ဖဲနဲ့မနေပါနဲ့တက်ကြပါ2ဆင့်လောက်ပဲတက်ပါ2ဆင့်လောက်ကပြုတ်ကြရင်သိမ့်မနာဘူးမလားဟုတ်တယ်မနာဘူးတဲ့အဲ့ဒါလေးပြောတာမတက်နဲ့မပြောဘူး2ဆင့်လောက်ပဲတက်တော့တားယောက်ျားလေးတွေက2ဆင့်ထိတက်တဲ့သမီးမင်းကလေးတွေက1ဆင့်ကိုလက်နဲ့တွဲပြီးတော့တွဲနေကြတယ်ခုထိပြန်မြင်နေတဲ့သူတို့တွေကိုကြည့်ရတာဗီဒီယိုပြတယ်ဘာဖြစ်လို့လဲဒီအရွယ်ဟာအမြင့်တက်ချင်တာဒီအရွယ်ဟာပြေးချင်လွှားချင်ဆော့ချင်ကစားတာတော့ရိုးရိုးကမကစားဘူးပြေးရင်တော့ဒဲမပြေးဘူးကိုယ်ပန့်ဝိုက်ပြေးလူတွေရှုပ်လေးလေးပိုသဘောကျလေးလေးလူတွေချတဲ့ဝိဝိုက်ပြေးလေးလေးဘလို့ပျော်စရာကောင်းတော့ကိုလူကြီးဖြစ်မှသာဟဲ့အဲ့လိုမပြေးနဲ့လို့တားကြတာအံ့စရာကိုငယ်တုန်းကလည်းဒီလိုပြေးခဲ့တာဒီလိုပြေးရတာကိုအရသာရှိတာလူများများရှိလေးလေးကိုထပြီးဆောရတာအရသာရှိလေးလေးခက်တယ်ကလူကြီးတွေကဟဲ့လူများရင်မဆောနဲ့လူများရင်ငြိမ်ငြိမ်နေတယ်အမှန်ကပိုက်ထဲမှာဥလိုက်သေးလိုက်ကိုပဲလူများရင်ဆော့ပြခြင်းရှင်းရှင်းပြောတာခုံရင်တောင်မှလူများရင်ပိုခုံပြခြင်းလားကိုဘလောက်ခုံနိုင်လာပြီဆိုတာမျိုးဘုံဘုံတို့အခုယဟန်တန်ခါဖြည့်ပြီးတော့ဓမ္မဒုဒရှင်စေကိဏဆရာတော်ကြီးဓမ္မဂတိကဆရာတော်ကြီးဗာဆရာတော်ကြီးနေတာလူတွေကအဲ့လိုမျိုးဒီကြမှာဒါလေးစားပြီးတော့နေကြဘုံဘုံ6တန်းတော့ကအဲ့ဒီရနိုင်ကြောင်းပါအဲ့ဒီတမပင်မို့စိန်ပြေးတဲ့တမပင်မို့စိန်ပြေးတဲ့ကစားတာလိုက်တဲ့လူကလိုက်သူ့ပင်လေးကခတ်ဆောင်ဆောင်လေးဘလောက်အရသာရှိတဲ့အောင်မေးနောက်ကပြေးလိုက်ရင်အိုးထောက်ဆိုပြေးတက်တာမလီတခါလိုဒီမှာပြုတ်လျှောကြတယ်ပြုတ်လျှောကြဝို့အဖျားထိရောက်တဲ့တမန်ကိုင်းကအမလီမလွှဲဘူးလို့ဒီဘက်ကိုင်းကနေအသာလေးတွဲပြီးဟိုဘက်ရောက်ရင်ငယ်တော့တာဇန်လေးရုပ်ရှင်ကမြန်မာလိုလဲတာဇန်ရှိတယ်အင်္ဂလိပ်လိုလဲတာဇန်ရှိတယ်ကာတွန်းကလဲတာဇန်ရှိတယ်ဘလောက်ပြောလို့ကောင်းလိုက်မလို့တွဲကြည်စမ်းအောင်ကိုင်းဟောကိုဟာကိုတော့သိတဲ့ဘောကိုတော့သိတဲ့ဘောအမြင့်ကတအားမြင့်မြင့်ကကြာရင်ကျိုးမယ်ပဲ့မယ်ပေါ့ဘေးအမြင့်ကြီးတော့တက်မှာလို့အတော်ပဲလီတမပင်လေးကအဲ့ဒီ9တန်း6တန်းအရွယ်တုန်းက6တန်းပါ6တန်းအရွယ်တုန်းကတမပင်အဲ့တော့6တန်းကလေးတွေဆော့ဖို့ရတကယ်အရွယ်ကောင်းတယ်တမပင်ဆိုတော့သိကြီးဖို့ထွားဖို့သိမရှိအခုလည်းရှိသေးတယ်စိတ်ကပြန်ဖြစ်တယ်အဲ့လိုပြေးပြီးကစားခြင်းဘာတော့တွေ့ရတော့ဆိုတော့သူ့အရွယ်နဲ့သူဆိုတာနားလည်စီခြင်းတယ်ငယ်တုန်းကဝင်ရမောက်တဲ့အရွယ်ဝင်ရမောက်ပါပဲပက်လက်လန်းတဲ့အရွယ်ပက်လက်လန်းပါပဲမောက်တဲ့အရွယ်မောက်ပါပဲလေးဘက်ထောက်တဲ့အရွယ်လေးဘက်ထောက်ပါပဲတောက်လမ်းဆလျှောက်တဲ့အရွယ်တောက်လမ်းဆလျှောက်ပါပဲပြေးလွှားဆော်ကစားတဲ့အရွယ်ဟာပြေးလွှားဆော်ကစားမှာပဲအမြင့်ကိုတက်ချင်တဲ့အရွယ်ဟာအမြင့်ကိုတက်မှာအရွယ်အပိုင်းချက်နဲ့လိုက်ပြီးတော့သူ့ဝါသနာသူ့စရိုက်သူ့အကျင့်သူလှုပ်ချင်တာတွေကအလိုလိုစိတ်ထဲမှာပေါ်လာကြများသောအားဖြင့်ယောက်ျားလေးပုံစံမျိုးရှိမှာမိန်းကလေးပုံစံမျိုးရှိမှာယောက်ျားလေးဒီအရွယ်ပုံစံမျိုးရှိမှာပဲမိန်းကလေးဒီအရွယ်ပုံစံမျိုးရှိမှာဒီအရွယ်မှာဟိုအရွယ်ပုံစံမျိုးတော့မလာနိုင်ဟိုအရွယ်မှာလည်းဒီအရွယ်ပုံစံမျိုးမလာနိုင်အဲ့ဒီမှာလေဥစိတ်ကနဲ့အကြောင်းကြရင်ကလေးတွေကလိမ်ပါတယ်ပါဘုံဘုံတို့ဒီမှာကြည့်လေကလေးတွေအများကြီးရှိတယ်ကျောင်းရင်ကြီးလိမ်မှာတရားပွဲဆိုကလေးတွေအများကြီး1000ကျော်ရှိဘာလို့လန်ကြတာလဲဘလို့ထားတာလဲဆိုတော့နံပါတ်1ပြောရင်တော့ပေးကစားတဲ့အရွယ်ဆိုပေးကစားဟိုတက်ကတို့အရွယ်တွေကြတော့အဲ့လိုကစားတဲ့အရွယ်မဟုတ်တော့10တန်းအရွယ်ကြတော့အဲ့လိုကစားတာ9တန်းအရွယ်ကြတော့အဲ့လိုကစားတာဒီမှာဘာလို့ကလေးတွေကစိတ်ချမ်းသာပြီးလိမ်မာကြတာလဲအမေတို့အဖေတို့ပြောတာအဆင်မပြေပါဘူးအမေတို့အဖေတို့ဆုံးမတာလဲသားတို့သမီးတို့ကသိနားမလဲဘူးနားထောင်ဖို့ခဲရင်ပါလေအမေတို့အဖေတို့ဘာဖြစ်စီခြင်းလဲဖုံမိုးဥစိကိဏတာပြောလိုက်ဖုံမိုးဥစိကိဏသားတို့သမီးတို့ဆုံးမလိုက်ပြီဖုံမိုးဆုံးမရင်တခွန်းဆိုတခွန်းမင်းတို့ပြန်ပြောရလောက်အောင်ဒီဘာလို့ကြည်နေကြတာဘာလို့ဖုံမိုးကိုမှလေးစားကြတာလဲဆိုလာကြတဲ့ပေးကစားတယ်ကစားတဲ့အရွယ်ပေးကစားတယ်မတောင်းဒီမှာဘာမလုံးနဲ့လို့မတောင်းပေးကစားပါလေ
ပေးကစားတယ်လို့ဘာစားကျင်တယ်လဲပေးစားတယ်ပေးစားတယ်သူဝတ်သားစားကျင်တာဝတ်သားချက်ကျွေးတယ်ကြက်သားစားကျင်တာကြက်သားချက်ကျွေးတယ်ကြက်သားတော့အာလူးလေးနဲ့ရောပေးပါဆိုအာလူးလေးနဲ့ရောပေးကစားတဲ့အရွယ်ကိုပေးကစားတယ်အာရပါရပေးကစားတယ်စားတဲ့အရွယ်ကိုသူတို့စားကျင်တာတွေကိုသေချာစီမံပြီးတော့အာရပါရပေးစားလိမ္မာတဲ့သားသမီးတွေလိမ္မာခြင်းလာရင်လေအာရပါရပေးပြီးလိမ္မာပါတယ်ယဉ်ကျေးခြင်းတဲ့သားသမီးတွေကိုလည်းယဉ်ကျေးအောင်အာရပါရပေးပြီးတော့ယဉ်ကျေးပါလေအရှင်ပြတ်ပေးစားတာတော့သိပါတယ်ပေးကစားတာတော့သိပါတယ်ပေးယဉ်ကျေးတာဘလို့လဲပေးယဉ်ကျေးတာဘလို့လဲဆိုတော့ဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝတွေဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝတွေများစွာကြုံခဲ့ရတာရှိခဲ့တာပဲပါရမီဖြည့်စင်ငယ်ငယ်ရွယ်ရွယ်ကလေးအရွယ်နဲ့ဘဝတွေအများကြီးပါအဓိကအားဖြင့်ကတော့မဟောတထသတုသားတထေသားမဟောတထသတုသားဆိုကလေးပညာရှိဟိပညာရှိဟိပညာရှိဟိလို့တလောကလုံးကအံ့ဩလောက်အောင်ဒီပညာရှိလို့သတ်မှတ်တာခံတာတလောကလုံးကလည်းပညာရှိလို့သတ်မှတ်ယုံနေမကဘူးဘာအခက်ခဲရှိရှိဘာပြဿနာရှိရှိဘာမပြေလေတာရှိရှိဒီပညာရှိလေးစီလာပြီးမေးကြတယ်အားကိုးကြသိချဉာဏ်နဲ့စဉ်းစားကြည့်နော်မဟုတ်တရသူတို့သားဖယားအလောင်းဆိုတာပဲထားဘယ်သူမှတော့မသိကြသေးပါဘူးဒီခုနှစ်သားအရွယ်လေးနဲ့ပညာရှိတက်လိုက်တာတော်လိုက်တာဆိုတဲ့ကလေးကိုဘေးကပတ်ဝန်းကျင်ကလည်းဟဲပညာရှိဆိုပြီးတော့အားကိုးလိုက်ကြတာတလေးတစားရှိလိုက်ကြတယ်ဒါဖယားလောင်းရဲ့ပရိသတ်ဒီလိုရှိခဲ့ကြတကယ်လို့များအဲ့ဒီခုနှစ်သားလေးမဟုတ်တထလေးလိုမျိုးအခုခေတ်သားလေးတယောက်ပေါ်ကြည့်အမေအဖေကအမေအဖေတဲ့ကိုသားကပို့ပြီးတော့လိမ်မာတယ်ယဉ်ကျေးတယ်ပြောဆိုဆုံးမတယ်အသိဉာဏ်ရှိတယ်အမေအဖေတို့အောင်ဆရာလုပ်တယ်ဆိုရင်ဒီအမေအဖေတွေလက်ခံနိုင်မလားဒီဆွေမျိုးသားချင်းတွေလက်ခံနိုင်မလားဒီပတ်ဝန်းကျင်ကလက်ခံနိုင်မလားကလေးလိုနေစမ်းပါနင်းကကလေးတွေကြီးကြီးကျယ်ကျယ်ပြောလို့အမလီအရွယ်ကကလေးအရွယ်ကလက်တောက်လောက်ရှိသေးသူတို့ရန်ဆိုင်သုံးနေတာတွေအကုန်ရှောက်သုံးပြီးတော့ကလေးကိုဘယ်လိုပြောမလဲပေးမလိမ့်ပါပေးမရင်ကြီးရှိကဘုရားလောင်းနဲ့ဘုရားလောင်းပြိတ္တသူတော်ကောင်းတွေဟာဘာလို့ဘုရားဖြစ်တဲ့ဒီပါရမီဖြည့်ဝိုင်းဖြည့်ကြတာလဲလို့မေးရင်စားတဲ့ကလေးကိုပေးစားတဲ့အာရပါယကစားတဲ့ကလေးကိုအာရပါယပေးကစားစားတဲ့ကလေးစားခြင်းတဲ့ကလေးကိုစားစရာတွေကိုစီမံပြီးတော့အာရပါယပေးစားကစားခြင်းတဲ့ကလေးကိုကစားစရာတွေစီမံပြီးအာရပါယပေးကစားကြည်လေမဟုတ်တရအကြောင်းပြောလိုက်ရင်မဟုတ်တရကစားကွင်းကိုသွားပြီးတော့ပြဿနာရှိတဲ့သူကြီးတွေကခေါ်သွားရွာသူကြီးတွေကခေါ်သွားပြီးပြဿနာရှင်းကြတယ်မဟုတ်တရလေးဘာလုပ်နေတော့ဆိုတော့ပကြီးကားဆွဲတဲ့သူတွေဆိုရင်ဘိန်းလဲတဲ့ခွေလေးနဲ့ဘိန်းလဲတဲ့အတန်လေးဒါလေးကင်လို့ဘေးကတငယ်ချင်းတွေကဒါလေးတွေကင်လို့ဒီကစားတဲ့အရွယ်လေးကစားတဲ့ပုံရိပ်လေးပဲမဟုတ်တရကိုဘေးသူတော်ကောင်းတွေကပါရမီဖြည့်တဲ့ပုဂ္ဂိုလ်တွေကမင်္ဂတော့ဘုရားလောင်းကိုပါရမီဖြည့်တယ်သူတော်ကောင်းတွေပါပဲအဲ့ဒီမှာစားခြင်းသမျှပေးစားတယ်ကစားခြင်းသမျှပေးကစားတယ်လိမ္မာခြင်းသမျှပေးလိမ္မာတယ်ယဉ်ကျေးခြင်းသမျှပေးပြီးတော့ယဉ်ကျေးတယ်ပညာအစွမ်းရှိပညာပြခြင်းသမျှပေးပြီးတော့ပညာပြစေတယ်ဘလောက်ကြည်နူးစရာကောင်းတော့ဘလောက်ကြည်ညိုစရာကောင်းတော့အဲ့လိုအတိုင်းဝိုင်းနေကိုသားသမီးကလေးကိုရောကိုမိဘတွေကကိုတပည့်တွေကိုရောကိုဆရာတွေကကိုသားသမီးလေးကအမလီလူရဝင်အောင်ဟောညာရှိသလောက်လေးစွမ်းနိုင်တယ်လုံနိုင်တယ်ကိုင်နိုင်တယ်ဆိုရင်နင်ကလေးလိုနေစမ်းဆိုတဲ့စကားအပြင်သူတို့မသုံးတတ်တော့ကိုနေရကိုနေဆိုတာအပြင်မသုံးတတ်တော့အဲ့ဒီမှာနေဘလို့မှသားသမီးတွေရဲ့အညွန့်မတက်လာနိုင်အပြစ်ပြောတယ်လို့ဖြစ်အောင်မယ်ကိုကကျောင်းဆရာဆိုပါတော့ကိုကျန်ကျောင်းဆရာမဆိုပါတော့ကိုအတန်းထဲမှာကိုသိတဲ့တပည့်ရှိတယ်မသိတဲ့တပည့်ရှိတယ်မိဘနဲ့သိတာပါကိုသိတဲ့မိဘတွေရဲ့တပည့်ရှိတယ်ကိုမသိတဲ့မိဘတွေရဲ့တပည့်တွေရှိတယ်သားသမီးတွေငွေကြီးပြည့်စုံတဲ့သူတွေကြည်သိတာပဲအဲ့လိုတပည့်ရှိတယ်ငွေကြီးမပြည့်စုံတဲ့သားသမီးတွေအတိုင်းဝိုင်းကတပည့်ရှိတယ်ဘယ်ဟာကိုများကိုကဂရုစိုက်မှာလဲဟဲပညာဉာဏ်ရှိဖို့အရေးကြီးတယ်ပညာဉာဏ်ကောင်းဖို့လိမ္မာယဉ်ကျေးတဲ့သူယဉ်ကျေးတဲ့ယဉ်ကျေးအောင်လုပ်ပေးရုံပဲလိမ္မာတဲ့သူလိမ္မာတဲ့လိမ္မာအောင်လုပ်ပေးရုံပဲပညာရှိတဲ့သူချီးမြှောက်ပေးပညာရှိတဲ့ရှိအောင်လုပ်ပေးရုံပဲအဲ့ဒါလေးတွေကိုသာတတိထားကြည့်ရင်အိုးဖះလောင်းလို့ပုံကုမျိုးတွေအများကြီးပေါ်မှာပါ
ဖယားလောင်းအစစ်ကြီးတွေမဟုတ်လာသေးရင်တော့မှဖယားလောင်းလိုပုံကုမျိုးတွေအများကြီးပေါ့ဒီမိဘတွေဒီဆရာသမားတွေကဒါအရေးကြီးတာပြောချင်တာကတော့ဒီအရွယ်နဲ့ဒီပဲကစားတဲ့အရွယ်ပေးကစားလိုက်စမ်းမှာစားတဲ့အရွယ်ပေးစားလိုက်စမ်းမှာလိမ်မာတဲ့အရွယ်ပေးလိမ်မာလိုက်ရင်ကျေးတဲ့အရွယ်ပေးရင်ကျေးလိုက်အရှင်ဘုရားဘယ်လိုလုပ်ပေးလိမ်မာတယ်လဲဖေဘယ်လိုလုပ်ပေးရင်ကျေးတယ်လဲဖေဘုံမို့တရားစခန်းရောက်ရင်ကလေးတရားစခန်းရောက်ရင်လာကြည့်စမ်းအမိုက်တွေကိုသူတို့နေရာတကမပြစ်ဘူးခဲတစ်ပေါက်လောက်ခဲတစ်ပြည့်လောက်မဝေးဘူးနော်ခဲတစ်ပေါက်လောက်တနေရာမှာအမိုက်ပုံးလေးတွေထားပြီးတယ်ခဲတစ်ပေါက်လောက်တနေရာမှာအမိုက်ပုံးလေးတွေထားပြီးရင်သူတို့တွေအမိုက်ပြစ်တာအဲ့ဒီတည်းပဲပြစ်မသိသေးတဲ့လူနားမလည်သေးတဲ့လူကအမိုက်ချသွားရင်ကိုအဲ့ဒီအမိုက်ကောက်ရတာဘလောက်ဂုံရှိတဲ့အကြောင်းပြောပေးထားတော့အမိုက်တွေ့ရင်မကောက်ဖဲကိုမနေနိုင်အဲ့ဒါလိမ်မာတာတွေပေါ့အဲ့ဒါယဉ်ကျေးတာတွေပေါ့ကိုရောငယ်တုန်းကတော့ကစားကျင်တဲ့လောက်ကစားဆရာသမားတွေကခွင့်ပြုခဲ့တယ်တမာပင်မော်ထိပြေးလွှားဆော့ကစားခွင့်ရဒါပေမဲ့စာရောအားရပါရတမာပင်ထိတ်ကျက်တယ်လို့မျိုးကိုကျက်ခွင့်မရနိုင်ဘူးလားဘုံဘုံတို့နေတိုင်းဆရာသင်သမျှစာအတန်းနဲ့တင်ကျက်လို့ရသွားတယ်အိမ်စာဆိုတာဘုံဘုံတို့အတွက်မရှိဘူးအိမ်စာပေးအောင်တော့လမ်းကထုံးမို့ချောင်းနာကအုတ်ခုံမှာထိုင်တွက်ပြီးသင်ချလောက်အိမ်စာပေးတာများတာအဲ့ဒီခေတ်တမပင်ထိတ်ကောင်ကိုတက်ပြီးဆော့နိုင်မှတော့အတန်းမှာတက်ရအောင်လုပ်တာတန်း2တန်း3တန်း4တန်း5တန်း6တန်း9တန်း10တန်းတက်ရတယ်ပထမရတယ်တစ်ခါလေကျတော့တငယ်ချင်းနဲ့သူပထမရလိုက်ကိုဒုတိယရလိုက်ကိုပထမရလိုက်သူဒုတိယရလိုက်အဲ့လိုလေတမပင်မော်တက်ဆော့ခွင့်ရတာဟာကလေးဘဝကတမပင်မော်တက်ဆော့ခွင့်ရတာဟာဘဝအတွက်ဘလောက်ကောင်းလာကြလဲဘလောက်အတွက်အင်အားတွေဖြစ်လာကြလဲဘဝမှာကိုပြန်ပြီးတော့ပြန်အာယုံပြုတ်ကြည့်ပါတယ်ပြန်အာယုံပြုတ်စရာကိုမလိုပါဘူးဒါပြောရင်ပြန်ပေါ်လာတာပဲဩငါဆော့တာအာရပါရကစားခွင့်ရတယ်အာရပါရအမြင့်တက်ပြီးကစားခွင့်ရတယ်လို့ငါဘဝမှာလည်းအာရပါရပညာတွေတက်အောင်လုပ်ခွင့်ရှိတာပဲလုပ်လို့ရတာပဲအဲ့ဒါကြောင့်မို့ဒီအခြေအနေဖြစ်တယ်ဒါတော့ဒီအခြေအနေဒီပညာကိုအားမရသေးပါဘူးလောကမှာသင်စရာတွေအများကြီးပဲမဖြစ်လို့တခဏဆရာနေရာရောက်နေလို့လားတပည့်နေရာမှာလည်းပဲအမြဲတမ်းနေခြင်းနေတာတပည့်လိုမျိုးသင်ခြင်းလေးတာပဲ။အဲ့ဒါကြောင့်မို့မိဘဆရာသမားတွေဟာအာရပါရကလေးတွေကိုပြီးကစားရင်အာရပါရကလေးတွေကိုပြီးစားရင်အာရပါရကလေးတွေကလည်းပြီးလိမ်မာလာပါလေ။ယဉ်ကျေးလာပါလေ။အဲ့ဒါကိုနားလည်စေချင်တာ။ဘုံဘုံတို့ဘဝဖြောင်ချောင်တစ်စီးတစ်စောင်းမှာအာရပါရလွတ်လပ်ကစားခွင့်ရှိတဲ့အတွက်ကြောင့်အာရပါရလွတ်လပ်စားခွင့်ရှိတဲ့အတွက်ကြောင့်ပညာရေးမှာလည်းအာရပါရကြိုးစားလာလိမ္မာရေးမှာရောယဉ်ကျေးမှုမှာရောလိမ္မာယဉ်ကျေးတွေရောအာရပါရကြိုးစားလာတယ်ဒါကြောင့်ဘုံဘုံအနာအနီးမှာရှိတဲ့သားတွေသမီးတွေတရားစခန်းဝင်တဲ့သူတွေကိုတော့အာရပါရပေးစားတယ်အာရပါရပေးကစားတယ်အာရပါရပေးလိမ္မာတယ်အာရပါရပေးပြီးတော့ယဉ်ကျေးပါတယ်အာရပါရပေးပြီးတော့ပညာတွေတိုးတက်စေပါတယ်အဲ့ဒါလိုမျိုးများအိမ်တိုင်းကနားလေသဘောပေါက်ရင်သားသမီးနဲ့မိဘကြားမှာဘာပြဿနာအခက်ခဲမှမရှိနိုင်ဘူးသားသမီးလည်းတိုးတက်မှာပဲသားသမီးတိုးတက်ရင်မိဘလည်းစိတ်ချမ်းသာတယ်မိသားစုလည်းတိုးတက်တယ်ဒါလေးကိုသဘောပေါက်ပြီးတော့ဘဝဖြောင်ချောင်တစ်စီတစ်စောင်းမှာအတိတရားတွေတိုးပြီးမိမိတို့ဘဝလေးမှာမိဘနဲ့သားသမီးကောက်နေတာရှိကိုယ်တိုင်ကကစားတာတော့အာရပါရကစားပြီးတော့စာကြတော့အာရပါရမကြိုးစားကိုယ်တိုင်ကစားတာကြတော့အာရပါရစားပြီးတော့ပညာရေးကြတော့အာရပါရမရှိဘူးဆိုရင်သားတို့သမီးတို့ကလေးလူငယ်လူရွယ်တွေကလည်းကိုယ့်ဘဝကိုဖြောင့်အောင်တည်တည်ချာချာပြုပြင်ပြီးတော့ကြိုးစားနိုင်ရသဖြင့်ဘဝကောက်ကွေ့ဒုက္ခတွေ့တာမျိုးမဖြစ်ဘဲနဲ့ဘဝဖြောင့်တဲ့ဖြောင့်ပြီးရည်မှန်းတဲ့ပန်းနိုင်တွေရောက်နိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း